Koro Yoshinga, Natomsako, September, Nasal, Lianing, a satin Yakujin, a canna, Surane, a satin Gabido, Sajaila Gera, a Yakura Judy Option Solution, no Judy Dia Jodavi, the Yaya Jibe, Charama Pinsen, Yama Pap, Yomas, about the Ajo. Non stop, go Yaki Bibo. ကိုကယူပြီးသားတော့ဗိုလ်ချုပ်နေရာရဲ့ဒေါက်ခင်ကြီးနေရာနဂိုဇက်ကောင်ယူပြီးသားပေါ့ကျွန်တော်ဇက်ဆောင်နေရာတော့နောက်ပိုင်းမှာယူတာတေးဥဆောင်ကတော့အပြင်လူတက်တော့ပို့ကောင်းတာပေါ့အမူအရာကောင်းမှဇက်ရှိတယ်အဲ့တော့အပြင်လူလည်းဖြစ်ရင်ဖြစ်မယ်ရုပ်ရှင်နေရာလည်းဖြစ်ရုပ်ရှင်နေရာလည်းတူတဲ့လူပဲယူတာပါ ပြင်ဆင် ရတာ ကတော့ မရက်ခင် အချိန် ထိ ကို တတိ ထား ပြင်ဆင် နေရာ တုံး ပဲ ဘာလို့ လဲ ဆိုတော့ တတိ လေး တစ်ချက် လစ် တာ နဲ့ ပါ သွား နိုင် စရာ ထင် အောင် ထင် မှာ ဖြစ် စရာ တွေ က အများ ရှိ တယ် လူက အင်းကြီး လေး တထည့် ဖြစ် ပစိုး လေး တထည့် ဖြစ် ဖြစ် ဟို တက် တဲ့ မျက် မှန် ဖြစ် ဖြစ် ဘောဝင် လေး တစ်ချောင်း ဝဲ ဖြစ် ဖြစ် ခင့် နဲ့ အာဝင် ခွင် ကြ လွှဲ ချော် မှု တွေ က ပါ နိုင် တာ ဆိုတော့ ကိုရို တတိ ကြီး စွာ ထား ပြီး ရိုက် ရ ပါ တယ် ရိုက် တဲ့ နေရာ မှာ လဲ တချို့ သမိုင်း အချက် လက် တီ ချာ တော့ The Kura Sabi Sao Sadan di Kuba Kuka Kajara, the Chu Saudi Mata Chu to Chu Saudi Mata Mu Pini Ada Muri Shi, Ada Mujara Kura Adi at the Mai Put in a Dibuja Yubido Ma Bay Chaku, Yu Maleso Bido, and also maybe Dibuja Yubima Yaya Adi Shi. The Murua, the Mai Tau Tau Madame Mayanebe. မမန်ကန်ကန်လေးဖြစ်သွားရင်ပို့ပြီးတော့ပြည်သူကိုမက်ဆေ့ချ်မမန်ကန်ကန်ပေးနိုင်အောင်လို့ရွေးပါတယ်ဖတ်စတ်ပြီးရင်ဟုတ်ကဲ့ပြီးတော့ကျွန်တော်တို့တခါအစည်းအဝေးတစ်ချိန်တိုက်တယ်ဟုတ်ကဲ့အဲဒီလိုစီစစ်တယ်ဟုတ်ကဲ့မပြီးသေးဘူးပေါ့လေဟုတ်ကဲ့အဲ့တော့စီစစ်လို့မပြီးသေးဘူးအဲမဲ့အဲ့ဒါငါပိုင်းရပ်သွားတယ်ဟုတ်တော့ဒါဆက်ပြီးတော့အခုမှလုပ်ဖြစ်တယ်တော့တခါအ
ဝစားတွေပါတယ်မားမာအတွက်ပါအတွက်ဆိုလို့ရှင်လည်းအများကြီးကုန်ကြခံထားပါတယ်ဒီဆေးဝါးဆက်စားတွေပါတယ်ဆိုရင်လည်းယာနဲ့ချီပြီးတော့အာကုန်ကြခံပြီးတော့အချိုးဝါတာတွေစစ်ဖက်နတ်တရားအစပေါ့နော်ဟိုဘက်ခေတ်ကလိုပုံစံမျိုးတွေဖြစ်အောင်ချိုးဝါတာတွေရှိတယ်ဝစားဆိုလို့ရှင်လည်းဒီ costume designer team ကြီးကအားကောင်းပါတယ်ဒီနေ့ကိုတို့ဒီ designer လောကမှာနာမည်ကြီးနေတဲ့သူတွေပဲပေါက်ဆက်ပြီးတော့ဝိုင်းဝန်းပတ်မှုကူညီကြတာဆိုတော့ဒါအားလုံးတတိထားပြီးတော့ဟိုဝိုင်းပြီးတော့ဟိုလုပ်နေကြပါတယ်။ငငယ်ကြအမားတို့ကတမိုင်းပညာရှင်ကြီးရဲ့ reference တဲ့အမားတို့ကချုပ်တာလေ။စအသားစာရွေးပါတယ်။ဟိုဒီစညိုးနဲ့မှာကောင်းဆန်းပိုးတိုက်ပုံဝတ်တဲ့ဆိုပိုးအဲတကားလုံးမှာရှိသမျှသခင်တို့ပြတ်ဟိုတိုက်ပုံကျန်တဲ့သူတွေပေါ့နော်တက္ကသိုလ်ကျောင်းသားဝိမေတိုက်ပုံကဖြင့်ဖြစ်ရမယ်ဒါမှမဟုတ်အရင်ခေတ်ကအသားရဲ့အယောင်အသားရဲ့ပုံစံဖြစ်ရမယ်ဆိုအဲ့အတိုင်းကိုတိုက်ဆရာဆိုအကုန်ရွေးပြီးတော့မှဒီအစကိုချုပ်တာအကုန်လုံးကအမတို့ကဓာတ်ပုံတွေယူပြီးတော့ဖနက်ကစားလိုက်ထားတာပေါ့နော်ဆိုတော့ဟိုဖြစ်အဖြစ်လောက်ထားတာမဟုတ်ဘူးတင်ချာဆိုင်နေပြီးတော့အကုန်အမတို့ဒီဇိုင်းဘက်ကလုံးဒီလိုဒီလုပ်ရှင်ဘက်ကဒီတာဝန်ရှိရဲ့အဲဒီအကုန်လုံးကလည်းသူကြရတာဝန်မှာအကုန်လုံးကဓာတ်ပုံတွေနဲ့ reference တွေအကုန် setting တွေကအစတေချာလောက်ကြရတာဆိုတော့လေဒီကတော့ rosette ကောင်းတယ်လို့တော့အမယုံကြည်ပါတယ်တက္ကသိုလ်ရှိဆက်တာကိုတော့しますかつて自衛隊に35年と3ヶ月おりましたそしてこのビルマ30人志士の研究これを約20年やっています最初は二佐を長いことをやりましてね一佐、いわゆるカーナルでしたねはい。シェインさんを通じて参加することになりました自衛官として35年やってきた経験から
昔の陸軍がどういうふうな、訓練をしてきたのかというのは今の自衛隊、訓練をしてきたのかというのは今の自衛隊も同じに自分でやって教えるということでやっています。ကိုရဲဒီအောင်ဆန်းရုပ်ရှင်ရက်ကူးရေးကောမဒီကိုကဟိုတမနာရုံရဲ့ခွင့်ပြုချက်နဲ့ဒီရင်ကျင်းမှုနဲ့တာနာဤဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကဥက္ကဋ္ဌပြည်တော်ဝင်ယူပြီးဖွဲ့စည်းထားတာဖြစ်တဲ့အတွက်ဝန်ကြီးဌာနပေါင်းစုံကလည်းဒါအားတဲ့တရဝိုင်းကူညီကြပါတယ်ဥပမာမိရထားတွေရိုက်တဲ့ခန်းတွေဆိုလို့ရှိရင်လည်းဒါမိရထားဝန်ကြီးဌာနပေါ့နော်အစရှိသဖြင့်အာဝန်ကြီးဌာနအသီးသီးကလည်းလိုအပ်တာတွေဝိုင်းကူညီကြတယ်ရန်ကုန်တက္ကသိုလ်ထဲမှာရိုက်မယ်ဆိုလို့ရှိရင်လည်းရန်ကုန်တက္ကသိုလ်ဘာမခါချုပ်ကြီးနဲ့တကွဒါဒီဒါပညာရေးဝန်ကြီးဌာနပေါ့ပြီးတော့နေတွေသွားပြီဆိုရင်လည်းသက်ဆိုင်ရာတိုင်းဒေသကြီးအစိုးရအဖွဲ့တွေအားလုံးကဝိုင်းကူညီကြပါတယ်လိုအပ်တာတွေကိုနောက်ဆုံးဒီအခုကိုရိုနာဆုံးရိုက်လာခဲ့တဲ့နေပြည်တော်မှာတိုက်ပွဲဆိုင်ရာအခန်းတွေဆိုလို့ရှိရင်လည်းလိုအပ်တဲ့လက်နက်တွေစစ်တီရဲမဲ့အင်အားတွေဆိုလို့ရှိရင်လည်းဒါကာကွယ်ရေးဝန်ကြီးဌာနကဒါအပြေအဝပံ့ပိုးကူညီပါတယ်သမိုင်းနောက်ခံဇက်ကဖြစ်တဲ့အတွက်ဒီသမိုင်းကြောင်းအရညွန်တဲ့ဇက်ကညွန်တဲ့နေရာတွေကိုမဖြစ်မနေသွားတာမျိုးတွေရှိတာပေါ့နော်ဥမာတကင်ဖူလာကြီးဦးဆောင်တဲ့ရေနံမြေတပိတ်ဆိုတာမျိုးအတွက်ကိုရောအဲဒီရေနံမြေတွေရှိတဲ့ရေနံကြောင်း6အစားရှိတဲ့ဘက်တွေကိုတွားပြီးတော့ရရတာတွေရှိတယ်ဒါမှဒါရေနံမြေတွေရေနံတူးစင်တွေဘာတွေနဲ့ပါတာမျိုးတွေပေါ့နော်အဲ့ဒါမျိုးတွေတွားရရတာရှိတယ်နောက်ပြီးတော့ဇက်ရဲ့အပြူအခန်းကဏ္ဍတွေအတွက်ပေါ့အရင်ဆုံးကပေါ်ကြောင်ဆိုင်ရဲ့ဒါဖိုးလေးတော်ခဲ့တဲ့ဘူမင်းရောင်ဇက်ဝင်ကန်းဟိုဇက်ကားထဲမှာတော့ဇက်ကပြောလောက်အနည်းငယ်လေးပါပေးမယ်ကိုရောကဒါခန်းခန်းနာနာကိုပဲစက်တင်နေပါတယ်နဲ့ပြင်ဆင်ပြီးရိုက်ရတဲ့အပိုင်းနေဆိုလို့ရှိရင်လည်းမန္တလေးအင်းဝဘတ်တွေကိုသွားရရတာတွေရှိတယ်။နောက်ဇက်ထဲကတောင်းဆိုတဲ့နေရာတွေကိုလည်းသွားရတာပေါ့နော်။မန်ပါခိုင်ဆိုလို့ရှိရင်ရုံတလင်းကြီးရွာအဲ့ဒါမျိုးတွေလည်းသွားရရတာရှိတယ်။ရေနံเจ้าမှာသခင်ဖိုးလာကြီးဆန္ဒပြတဲ့ခန်းဆိုလို့ရှိရင်လည်းလူအင်အား900လောက်နဲ့ကိုတို့ဟိုရိုက်ရတာဒီလူအင်အားတွေဆိုတာလည်းအဲ့ဒီဒေသခံတွေပါပဲဒေသခံတွေဆိုတော့ဒီနေရာမှာတစ်ခုပြောချင်တာကိုတို့ကဒီလူအင်အားတွေတို့အများကြီးကူညီကြတယ်ဆိုပေမဲ့လည်းကိုတို့ကအကိုတို့ရုပ်ရှင်ကြောင့်ဒီကူညီတဲ့ပရိသတ်တွေပြည်သူတွေပေါ်မှာဝန်ထုံးဝန်ပိုးမဖြစ်စေချင်တော့အကိုတို့ကပါတဲ့သူတွေကိုလိုအပ်တဲ့ဥပစာတွေကိုကိုတို့ကဆင်တယ်ပြီးတော့အဲ့ဒီနေ့တရက်အတွက်ကိုတို့ဒီရုပ်ရှင်မှာပါဝင်ပေးရတဲ့အတွက်သူတို့အလုတ်ကင်ပြတ်တာတွေဘာတွေရှိမယ်အဲ့ဒီအတွက်လဲကိုတို့တတ်နိုင်သလောက်စားစိတ်တောက်စိတ်သွားစိတ်လာစိတ်အဲသူတို့ရဲ့အဲ့နေအတွက်ဇရိတ်ဒေးတွေကိုကိုတို့ကပံ့ပိုးပြီးမှသူတို့ကိုခေါ်ပြီးတော့ကိုတို့ရိုက်တာဖြစ်ပါတယ်အဲ့လိုအင်အားတွေအများကြီးတက်မတော်ဒါကြီးဆိုရင်လည်းအဲ့ဒီကတက်မတော်သားအင်အား250ကိုတို့ကူညီပါတယ်ဒါဆိုလို့ရှင်လည်းအဲသူတို့သွားရေးလာရေးဒါစားရေးတောက်ရေးအတွက်လိုအပ်တဲ့လိုအပ်ချက်တွေကိုကိုတို့ဘက်ကလည်းပြန်ပြီးတော့ပံ့ပိုးကူညီပြီးတော့သူတို့နဲ့ပေါင်းဆက်ပြီးတော့ရိုက်ခဲ့တာပါသူအများကြီးနဲ့ရဲရတာကြတော့တချို့ကြတော့ရုပ်ရှင်သဘောနားမလဲတဲ့အပိုင်းနေရှိတယ်ကိုတို့ကိုလိုချင်တဲ့ writer လိုချင်တဲ့အတိုင်းဖြစ်အောင်လုပ်ရတဲ့နေရာမှာဒီ professional တရားဆောင်နေမဟုတ်တဲ့အတွက်သူတို့ကိုပြောရဆိုရတာတွေရှိတယ်မှားလို့ယွင်းလို့ဥမာရီလိုက်လို့စလိုက်လို့နှောက်လိုက်လို့အစရှိသဖြင့်ပေါ်ပြန်ရိုက်ရတာတွေရှိတယ်အလူအများကြီးနဲ့ရဲရတော့အများကြီးပင်မန်းပါတယ်Thank you.
CGI นี่ก็อินเดียก็ apoe re go di ni pinya na patat pi lo ko lo pi twin ga be red radiance company ga ni tu taw win yu tha da so tu ro ni yo ta sin che set pi lo bollywood ga pinya shin de go ho tat party bo no ai company lo ko ra ta sin set twae kha yan pi lo saung yat da ba ko lo yai kwin ni ma di lo at de dang nya me bollywood ga pinya shin di ga ro di ma la pi lo ko ni tu ku paw pi lo yai ko ba ကျွန်တော်တို့ဒီရုပ်ရှင်ကပြည်သက်တွေအားလုံးလည်းသိမှာပါ။ဒါမှမဟုတ်ရုပ်ရှင်ကတကားတဲ့မတူဘူးမတူပဲပို့ပြီးတော့စိတ်ဝင်စားခြင်းခံရတာတွေပို့ပြီးတော့ဝေဖန်ထုတ်တဲ့ခံရတာတွေရှိတယ်။ပို့ပြီးတော့လည်းကောင်းစေခြင်းနဲ့စေတနာတွေရှိတယ်။ပို့ပြီးတော့လည်းစိုးရိမ်စိတ်လွန်ကဲတာတွေရှိတယ်။အဲ့ဒါတွေအားလုံးကိုကျွန်တော်တို့ဒီနားလဲပါတယ်ကျွန်တော်တို့ဟိုအကောင်းမြင်ဝါဒဘက်ကပဲကျွန်တော်
ကံကောင်းတော့လွတ်တဲ့အရာရာတို့ထန်တာနဲ့တထဲဖြစ်မယ်ဆိုမျှော်လင့်ခြင်းနဲ့မလိုက်ကြနဲ့ဒါကြောင့်ယခုချိန်ကလေးကဆင်းလာပြီတိုက်ပွဲကိုလက်ချင်မှလိုက်